ကျွန်တော်ငယ်ငယ်တုန်းကကျွန်တော်ညီကို၃ယောက်ကိုကျွန်တော်အဖေကအမြဲတမ်းပြောတဲ့စကားလေး၃ခုရှိတယ်။ကျွန်တော်တို့တစ်ခုခုလုပ်ပြီးဆိုလို့ရှိရင်သူအဲ့ဒီစကား၃ခုကိုပြောလေးရှိတယ်။အဲ့ဒီစကား၃ခုကပဲဟာကျွန်တော်ကိုအောင်မြင်ဖို့အတွက်လမ်းကြောင်းပေါ်တင်ပေးလိုက်တယ်။အဲ့ဒီပြောတဲ့စကားလေး၃ခုကိုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေကိုကျွန်တော်မျှဝေခြင်းနဲ့အဲ့တော့အဲ့ဒီ၃ခုကိုကျွန်တော်တို့ဟာကိုတကယ်လိုက်ပြီးတော့မှလုပ်ကြည့်မယ်။တကယ်လိုက်ပြီးတော့မှခံစားပြီးတော့မှစူးစမ်းကြည့်မယ်ဆိုလို့ရှိရင်လည်းဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေလည်းအောင်မြင်မှုလမ်းကြောင်းပေါ်ကျွန်တော်ရောက်ပါလိမ့်မယ်။အဲ့လိုပဲအဲ့လိုကျွန်တော်အောင်မြင်တယ်လို့ပြောတာမဟုတ်ပါဘူး။ကျွန်တော်လည်းအောင်မြင်နေတဲ့လမ်းကြောင်းပေါ်ကိုရောက်နေတဲ့လူငယ်တယောက်ပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်အဖေကပထမဦးဆုံးပြောတဲ့စကားကပါလဲဆိုတော့ကျွန်တော်တို့အေးရထနောက်ကျနေပြီ။ဟလာအေးရစောစောမထဘူးဆိုလို့ရှိရင်ကျွန်တော်အဖေကဘာလန့်អော်လဲဆိုတော့ငါသားတို့တဲ့ကမ္ဘာမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေမြန်မာနိုင်ငံမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေပတ်စံနေရှာနေကြပါပြီကွာငွေတွေရှာနေကြပါပြီကွာတဲ့အေးရကထားကြပါတော့ဆိုပြီးတော့မှအမြဲတမ်းអော်ပြီးတော့ပြောတယ်ကျွန်တော်တို့ငယ်ရတော့မသိဘူးပေါ့အဲ့လိုကောင်းနေတော့ကျွန်တော်အဖေကဒီလိုစကားမျိုးပြောလာတော့ကျွန်တော်တို့လည်းနားမလည်နိုင်အောင်နောက်အဖေကအမြဲတမ်းပြောတယ်ငါသားတို့စီးပွားရေးလုပ်ငန်းရှင်တွေပတ်စံနေရှာနေကြပါပြီကွာတထေးတွေငွေငွေတွေရှာနေကြပါပြီကွာပညာတတ်တွေပညာတွေရှာနေကြပါပြီကွာငါသားတို့ကတော့နေမင်းနဲ့ထီအောင်အိတ်နေတုံးလားဆိုပြီးတော့မှအဲ့စကားတခုအမြဲတမ်းပြောပါတယ်အဲ့တော့ကျွန်တော်ခုအသက်ကြီးလာတဲ့ခါမှာတော့အဲ့ဒါကိုပြန်ထူးကြည့်တယ်ဟုတ်တယ်အနားယူတဲ့အချိန်တော့ကျွန်တော်တို့အနားယူအောင်ပါမယ်အိတ်ဆက်တဲ့အနားယူတဲ့အချိန်တော့အိတ်ဆက်အနားယူအောင်ပါပဲဒါပေမဲ့အိတ်ဆက်အနားယူတာထက်ပို့ပြီးတော့မှကိုဟာအိတ်ရထဲမှာလဲလျောင်းနေမယ်အိတ်ရထဲမှာဇိမ်ခံနေမယ်ဆိုလို့ရှိရင်တဲ့ခုနကအောင်မြင်နေတဲ့သူတွေချမ်းသာနေတဲ့သူတွေပညာတတ်နေတဲ့သူတွေပညာတွေငွေတွေရှာနေတဲ့အချိန်မှာကိုကကိုယ့်ရဲ့အိတ်ရထဲမှာအချိန်ကြီးအလကားတုံးနေတာဖြစ်တဲ့အတွက်အရန်နှမျောစရာကောင်းပါတယ်ဒုတိယစကားတစ်ခုတော့ပါလဲဆိုတော့ထားပါတော့ကျွန်တော်တို့ကလူငယ်တွေဖြစ်တယ်လူငယ်တွေဖြစ်တဲ့အချိန်မှာကျွန်တော်လေးချွန်တယ်နော်အဲဝစ်ဆလင်းလေးချွန်တဲ့အခါမှာကျွန်တော်ဖေပြောပြောလဲဆိုတော့ငါသားရယ်မင်းအားနေသလားတဲ့အားနေလို့လေးချွန်နေတာလားတဲ့လေးချွန်နေတယ်ဆိုတော့ကအားနေတဲ့သူတွေလောက်တာငါသားရယ်အဲ့တော့လေးမချွန်ပါနဲ့အဲ့တော့ကိုယ့်ရဲ့စိတ်ထဲမှာအားနေတယ်ဆိုလို့ရှိရင်ကိုယ့်ဘဝအတွက်ကိုစဉ်းစားနေဘာတွေလုပ်လို့ရမလဲလောလောဆယ်အဖေတို့ပြစ်ဆုံးပံကာလမှာမင်းဘာတွေစဉ်းစားလို့ရမလဲဘာတွေအကောင်းဆုံးလုပ်လို့ရမလဲအဲ့ဒါကိုစဉ်းစားပါလေးချုံမနေပါနဲ့လေးချုံနေဆိုတာကလူအားတွေလုံးမှသာရတယ်အဲ့ဒါလေးကျွန်တော်အမှတ်ရပါတယ်အဲ့ဒါလေးကျွန်တော်တို့အရန်ကောင်းပါတယ်ဟုတ်လားအဲ့တော့ကျွန်တော်အသက်တွေကြီးလာတဲ့ခါမှာကျွန်တော်အားနေတဲ့ချိန်မှာနော်အားနေတဲ့ချိန်မှာလေးမချုံတော့ဘူးနော်လေးချုံတာမျိုးကျွန်တော်မလုပ်ဖြစ်တော့ဘူးအဲ့တော့ဘာလုပ်တယ်အားနေတဲ့ချိန်မှာကိုယ့်အတွက်အသုံးဝင်မဲ့အရာတွေကျွန်တော်စဉ်းစားတယ်အသုံးဝင်မဲ့အရာတွေဟာကျွန်တော်တို့လေ့လာတယ်အ ਨੇ ဆုံးဘာသာတရားလုပ်လို့ရတယ်အားနေတဲ့ချိန်မှာနော်တရားလေးတွေမှတ်လို့ရတယ်စိတ်ပြီးစိတ်လို့ရတယ်နော်ဒါဒီကျွန်တော်တို့အားနေတဲ့အချိန်မှာလေးမချုံဖို့ကျွန်တော်အဖေကပြောတဲ့အရာပါဒါပေမဲ့ကျွန်တော်တို့တစ်ခါတလေလည်းရပါတယ်ကျွန်တော်တို့လက်ရှာပေါ့နော်အဲ့တော့ကျွန်တော်တို့ဟလာအနားယူပန်းဖြစ်နေတဲ့အချိန်မှာတော့အခုစိတ်ကိုအားအောင်ထားလို့ရပါတယ်တတရားမြောက်စကားကတော့ဘာလို့ဆိုတော့ကျွန်တော်ကဟလာတခြားအိမ်ကိုတွားလေတဲ့ခါမှာတခြားအိမ်တွေကိုတွားလေတဲ့ခါမှာကျွန်တော်ပလက်ကလက်ထိုင်ကျွန်တော်တွားတွေ့တယ်ပလက်ကလက်ထိုင်ကျွန်တော်တွားတွေ့တော့အဲ့ပလက်ကလက်ထိုင်မှာကျွန်တော်ထိုင်နေဟဲ့တော့ကျွန်တော်အဲ့ထိုင်ကုန်ပေါ်မှာပလက်ကလက်ထိုင်ပေါ်မှာထိုင်ရတာအရန်သဘောကျတယ်ဒီကျွန်တော်အဖေကိုကျွန်တော်ပြောပြတယ်အဖေကျွန်တော်တို့အိမ်မှာဘာလို့ပလက်ကလက်ထိုင်မရှိတာလဲပလက်ကလက်ထိုင်လေးဝယ်ထားပါလားစာဖတ်တဲ့ခါပဲဖြစ်ဖြစ်အနားယူတဲ့ခါမှာပဲဖြစ်ဖြစ်အရမ်းစင်ပြေတယ်အိမ်မှာပလက်ကလက်ထိုင်ထားပါလားအဲ့လိုပြောတဲ့ခါမှာကျွန်တော်ရဲ့အဖေကဘာပြောလဲဆိုတော့ငါသားရဲပလက်ကလက်ထိုင်ဆိုတာကလူတွေကိုစင်းရအောင်လုပ်နေတဲ့နေရာကွာတယ်နော်အဲ့တော့အိမ်မှာပလက်ကလက်ထိုင်ရှိပြီဆိုလို့ရှိရင်အဲ့ဒီပလက်ကလက်ထိုင်ပေါ်မှာလာအနားယူနေတာနဲ့တော့ဇိမ်ခံနေတာနဲ့လှုပ်ရှားရှိတာတွေကိုမလုပ်ဖြစ်တော့ဘူးကွာတယ်အဲ့တော့ငါသားလည်းကြီးလာရင်ဘယ်တော့မှကိုယ့်ရဲ့အိမ်မှာပလက်ကလက်ထိုင်ဝယ်မထားနိုင်ဘူး။ပလက်ကလက်ထိုင်ဝယ်ထားပြီဆိုလို့ရှိရင်လေကိုမထိုင်တဲ့တခြားသူတွေပဲထိုင်ခိုင်းတယ်။အဲ့တော့အဲ့ဒီပလက်ကလက်ထိုင်ကြီးကိုဘွားကိုတတ်နိုင်တဲ့နေရာဖြစ်တယ်။ comfort zone လို့ခေါ်တဲ့တက်တောင့်တက်တာရှိတဲ့နေရာဖြစ်တယ်။ဆိုတော့ဒီသုံးခုကကျွန်တော်အဖေပြောခဲ့တဲ့ဇာတ်ရည်အများကြီးတွေကကျွန်တော်ကိုဟာလာအောင်မြင်မှုလမ်းကြောင်းပေါ်ကိုရောက်အောင်တင်ပေးနိုင်တဲ့ဇာတ်သုံးခုဖြစ်တယ်။ဒါကျွန်တော်တို့ကမှန်တယ်เนาะအဲ့တော့ကျွန်တော်တို့ကတော့လုံးဝလုပ်ဖြစ်တယ်အဲ့တော့ဒီဗီဒီယိုကြည့်နေလူငယ်နေမိတ်ဆွေလည်းဘဝမှာအောင်မြင်ရင်နံပါတ်တစ်ချက်ကတော့ကျွန်တော်တို့ကိုကိုကိုမအားအောင်ထားပါเนาะကိုကိုကိုမအားအောင်ထားပါကိုစိတ်ရောလူရောမအားအောင်ထားပါနောက်တစ်ချက်ကတော့ကျွန်တော်တို့ဘာလဲဆိုတော့ကိုရဲ့အချိန်တွေเนาะကိုရဲ့အချိန်တွေကိုအလဟာတနေရာတွေမှာမတုံးဖြုံးမိပါစေနဲ့နော်အဲ့တော့ကျွန်တော်တို့ခုနကဗုဒ္ဓဟောထားတဲ့တရားရှိတယ်ကျွန်တော်တို့အချိန်ပြည့်ကျွန်တော်တို့ကိုယ့်ရဲ့အချိန်တွေကိုနော်ပြည့်စုံစွာရတဲ့နေရာမှာသုံးရမယ်ဘာဝနာနော်တရားဘာဝနာရတဲ့နေရာမှာကျွန်တော်သုံးရမယ်နောက်တစ်ခုကတော့ဉာဏ်ပညာတွေရတဲ့နေရာမှာသုံးရမယ်နောက်ဆုံးတစ်ချက်ကတော့ကျွန်တော်တို့ comfort zone လို့ခေါ်တဲ့စိတ်ချတဲ့နေရာမှာအမြဲတမ်းကြီးစိတ်ခံနေပါလေဒါကကျွန်တော်တို့အရေးကြီးဆုံးသုံးချက်ပါဒီဗီဒီယိုကြည့်နေလူငယ်နေမိတ်ဆွေတို့အတွက်အကျိုးရှိလိမ့်မယ်လို့ကျွန်တော်ပြောလင်းပါတယ်။ဒီဗီဒီယိုကလူငယ်နေမိတ်ဆွေတို့အကျိုးတစုံတရာရတယ်ဆိုလို့ရှိရင်တော့ထုံစံတိုင်းမဲ့ comment မှာ yes လို့ရေးပြပါဦး။ဒီဗီဒီယိုကိုစုထောင်ကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်တို့ကိုညံလေးအောင်ပါမင်္ဂလာရှိသောနေ့လေးဖြစ်ပါစေ။